Sales ရပါလေ။ရောင်းချခြင်းဆိုရပါလေနဲ့ပတ်သက်ပြီးတော့မှကျွန်တော်နောက်ဆက်လေးထုတ်ပြီးတော့မှကျွန်တော်ရဲ့ online မှာရှင်းမိတ်ဆွေတွေကိုများဝေချင်ပါတယ်။အဲ့တော့အရင်ဦးဆုံးကျွန်တော်ဘာလို့စီခြင်းလဲဆိုတော့ဆေးဝင်စားတဲ့မိတ်ဆွေတွေရှိရဆိုလို့ရှင်ရောင်းအားနဲ့ပတ်သက်ပြီးတော့မှဒုတက်ခြင်းတဲ့သူတွေရောင်းအားပို့ပြီးတော့မှကောင်းခြင်းတဲ့သူတွေရှိရဆိုရင်ကျေးဇူးပြုရေးကွန်မန့်မှာ
အားလုံးလည်းသိပါလိမ့်မယ်အားလုံးကျေးဇူးပြုရဲ့ဒီဗီဒီယိုလေးကိုကြည့်ရင်အားလုံးပြုံးကြည့်အောင်ယက်စ်ဟုတ်ပါတယ်မပြုံးတဲ့ခင်ဗျဈေးရောက်မနေနဲ့တော့အလားဆုံးကျွန်တော်တို့ပြုံးတဲ့ရလိမ့်မယ်အဲ့တော့ကျွန်တော်ရဲ့ training တွေမှာဆိုရင်ကျွန်တော်အမြဲတမ်းကျွန်တော်ပြောတဲ့ဘာလဲကျွန်တော်ရဲ့ အကောင်းဆုံးပေးလို့ရတဲ့လက်ဆောင်ဖြစ်ပါတယ်အခမဲ့ရောင်းလို့ရတဲ့အရာတစ်ခုဖြစ်ပါတယ်ပြုံးခြင်းဆိုတာအဲ့တော့ကျေးဇူးပြုပြီးတော့ဒီချိန်ကအများစုကြီးအိမ်ရောက်နေတဲ့အချိန်လည်းဖြစ်ပါလိမ့်မယ်အဲ့တော့ကျေးဇူးပြုပြီးပြုံးလိုက်ပါဗီဒီယိုလေးကိုကြည့်ရင်ねပြုံးကြည့်အောင်အဲ့တော့မပြုံးတဲ့ဈေးမျိုးပါနဲ့အဲ့တော့ချိန်လေးမှာပဲကျွန်တော်ဒီဗီဒီယိုလေးမှာဆေးစနက်ပတ်သက်ပြီးတ
mioga dale. General, a job you may a yap chip. See why long as you know, the mioring a dale, a job you map chip. But a mother of your ballo cholesterol. Where do lao and sound in the chip? Hopefully. Balo says mioring less from yado up here, general. Where do lao sound and we are blue in yales rock? Kona matani ashime. See where do lao is a lucine, eh? Kagana change on your machine. Okay, cheap, what do you see? ကောင်းတော့မှာပဲထိုင်နေမယ်ဥပမာပြောတော့နော်အဲ့တော့လာတဲ့ခါကျဈေးဝယ်ဘာလို့လဲကိုယ့်ဘာကိုကြည့်ရတယ်ကိုယ့်ဘာကိုကွန်ဗင်းစ်လုပ်ခေါ်တယ်ကိုယ့်ဘာကိုအော်ဒါလေးတော့ငါဝယ်သင့်ပါလားဆိုတွေးရတယ်တွေးပြီးမှဘာလို့လဲဆိုတော့ကောင်းတော့မှာတော့ဝယ်ရတယ်အဲ့တော့ကျွန်တော်ပြောချင်တာဟိုတချို့စီးပွားရေးလုပ်ငန်းတွေဒီမက်ဒေါ်နယ်လို့ အဲ့လိုဘစ်နက်ဆိုလို့ရှင်တော့ယက်ကောင်းတော့မှာပဲထိုင်ပြီးရအောင်လုပ်ရတယ်အဲ့လိုမှမဟုတ်ရင်ကျွန်တော်ကောင်းတော့မှာထိုင်နေရဆိုရင်တော့ဘာမှထူးမှာမဟုတ်ပါဘူးဒါတော့ကျွန်တော်တိုက်နံပါတ်1ပေါ့ဗျာဒါတော့နံပါတ်1အမျိုးအစားအဲ့မဲ့ဆိုရင်နံပါတ်1အမျိုးအစားလို့ဖော်ကင်ပဲဘုံမဟုတ်ဝန်ထမ်းနေရှိနေရဆိုရင်ကျေးဇူးပြုကြီးကုန်းမှာနံပါတ်1လို့ရေးခဲ့ပြီပါအဲ့တော့ဒုတိယတစ်မျ
မိမိရဲ့ကုန်ပစ္စည်းအကြောင်းကိုပဲမရတန်းပြောပြီးတော့ရောင်းတာအသက်ကုန်ပြောပြီးတော့ရောင်းတာအာကျွန်တော်တို့ကုန်ပစ္စည်းကဘယ်လိုကောင်းပါလဲဘာဖြစ်ပါလဲဘာလုံနိုင်ပါလဲအဆရှိသဖြင့်အသက်ကုန်ပြောပြီးရောင်းတာအဲ့တော့ client ဘာလို့ဂျင်တာလဲဆိုတာလည်း तू မသိတော့စိတ်လဲဝင်စားတော့ဘာပဲပြောမှလဲသူ့ရဲ့ကုန်ပစ္စည်းအကြောင်းကိုပဲပြောမှာအဲ့တော့ကြာလာရင်ဘလို့ဖြစ်လာမလဲဝယ်သူအနေနဲ့ဘာတွေဖြစ်လာနိုင်လဲကိုယ့်ဘက်ကိုကျွန်တော်စဉ်းစားကြည့်အောင်ဝယ်သူအနေနဲ့ဘလို့တွေဖြစ်လာနိုင်လဲဘလို့ခံစားရတယ်လဲကုန်းမမှာတစ်ချက်လောက်ရေးပေးပါမိတ်ဆွေတို့အားလုံးဒီလိုရောင်းတဲ့အယောင်သမားရင်းနဲ့တွေ့ဘူးပါလိမ့်မယ်ကုန်ပစ္စည်းအကြောင်းကိုပဲတရဇက်ပြောနေတဲ့အယောင်သမားရင်းနဲ့တွေ့ဘူးပါလိမ့်မယ်တွေ့ဘူးတယ်ဆိုရင်ဘလို့ခံစားရလဲဆိုတာကိုခြေစူးပြီးကုန်းမမှာရေးခဲ့ပေးပါဒါကတော့ဒုတိယတစ်မျိုးဖြစ်ပါတယ်အကယ်၍မိမိရဲ့ဝန်ထမ်းတွေထဲမှာသို့မဟုတ်မိမိရဲ့လုပ်ဖို့ကံမဲ့သို့မဟုတ်ပတ်ဝန်းကျင်မှာဒီလိုလူမျိုးတွေတွေ့ဘူးတယ်ရှိတယ်ဆိုရင်ကျေးဇူးပြုကွန်မန့်ကွန်မန့်နဲ့မနဲ့မထုတ်လို့ရေးခဲ့ပြီပါကျွန်တော်သိချင်လို့ပါဘယ်နှစ်ယောက်လောက်များရှိမလဲဆိုတော့လေသိချင်လို့အကျွန်တော်နှစ်ခုရှိတော့ပါပြီနံပါတ်3ခုကနံပါတ်3အချက်ကတော့ဘာလို့ခွဲလဲဆိုတော့ရောင်းဖို့အဓိကပဲဒီလူတွေကရောင်းရရင်ပြီးရောကျွန်တော်တို့ဟောဗျာဂျပန်ကိုလိမ့်ပြအောင်ပြောတာရောင်းရရင်ပြီးရော तू ဘာလုပ်မှလဲဆိုတော့ဂတိတွေအချီးပေးပြီးတော့မှတကယ်တမ်းကျတော့လည်းဟုတ်တာမဟုတ်ဘူးတကယ်ဖြစ်မလာဘူးအဲ့တော့ဆိုတော့ဘာလဲဆိုတော့အာဒီဟာဒီဆေးကိုတုံးနေဆိုလို့ရှိရင်တော့ဘလို့ကြီးဖြစ်လာမယ်အဆရှိသဖြင့်ဟုတ်ပြီနော်အဲ့တော့ဂတိတွေအလွန်အကျွံပေးပြီးရောရောင်းတဲ့သူတွေဒါကတော့ကျွန်တော်တို့ရဲ့ number 3အမျိုးအစားဖြစ်ပါတယ်အဲ့တော့မိတ်ဆွေက number 3အမျိုးအစားနဲ့ကြုံမှုရယ်ဆိုရင်ဘယ်လိုခံစားရတယ်လဲ comment မှာရေးပေးပါတစ်ချိန်တည်းမှာပဲမိတ်ဆွေရဲ့စီးပွားရေးလုပ်ငန်းမှာ number 3အမျိုးအစားဝန်ထမ်းတွေပါတယ်ဆိုရင်လည်း comment မှာရေးပေးပါသို့မဟုတ်လုပ်ဖို့ကံမဲ့တွေပါတယ်ဆိုလို့ရှိရင်လည်း comment မှာရေးပေးပါကျေးဇူးတင်ပါတယ်အဲ့တော့အခုအားလုံးသိချင်နေတဲ့ကျွန်တော်၄ခုပြောမယ်ဆိုပြီးတော့ပြောခဲ့ပါတယ်အဲ့ထက်ကတစ်ခုကသာလင်ကျွန်တော်တို့အတွက်ဖြစ်ပါတယ်
တစ်ခုကသာလင်အယောင်သမားတွေအတွက်ဖြစ်ပါတယ်ကျွန်တော်ရှင်းမှာပြောခဲ့ပြီးပါပြီရောင်းနေဆိုတာဒီ professional ကြကြကူညီပေးနေခြင်းဖြစ်ပါတယ်အဲ့ရှင်းမှာရှိတဲ့ဒီသုံးခုလုံးလုပ်နေတယ်ဆိုလို့ရှင်မိမိတို့ရောင်းရတဲ့နေရာမှာစုံမှာမဟုတ်ပါဘူးကောင်းလာမှာမဟုတ်ပါဘူးအဲ့နောက်ဆုံးတစ်ခုကနောက်ဆုံးတစ်ခုကျွန်တော်မပြောခင်မှာကုန်ပစ္စည်းတွေ product တွေပေါ်လာခြင်းရဲ့ရည်ရွယ်ချက်ပေါ်လာခြင်းဒီဘာကြောင့်ပေါ်လာတာလဲဆိုတော့လူတွေရဲ့ပြဿနာတွေကိုဖြေရှင်းပေးဖို့ဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ချက်ကတော့ကျွန်တော်ဘာလို့ခေါ်လဲဆိုတော့ problem solving လို့ခေါ်ပါတယ်ဟုတ်ပါတယ် problem solving လို့ခေါ်တဲ့ဒီမှာကျွန်တော်ရေးထားတယ်လို့ပဲ I am a problem solver လို့ခေါ်တဲ့လူတွေရဲ့ပြဿနာကိုဖြေရှင်းပေးတဲ့သူဖြစ်ဖို့လိုပါတယ်ရောင်းချနေရဲဆိုတာလူတွေရဲ့ပြဿနာကိုဖြေရှင်းပေးဖို့လိုတာဖြစ်တဲ့တော့ပထမအဆုံးဒါဒီနံပါတ်4ဖြစ်ပါတယ်အဲရောင်းချတဲ့လူတွေရဲ့ပြဿနာကိုဖြေရှင်းပေးဖို့ဖြစ်တဲ့အတွက်ပထမအဆုံးလူလိုမျိုးကောင်တာမှာပဲထိုင်နေလို့လည်းကျွန်တော်တို့ကမရပါဘူးတစ်ချိန်တည်းမှာပဲကျွန်တော်တို့ကဒုတိယလူလိုမျိုးမိမိရဲ့ product အကြောင်းကိုပဲတရဇက်ပြောနေလို့လည်းမရသေးပါဘူးဘာလို့လဲဆိုတော့ customer တို့မို့ client ဘာလိုချင်လဲဆိုတော့ကျွန်တော်တို့သိရပါလိမ့်မယ်နောက်ဆုံးလူလိုမျိုးမဟုတ်တာတွေရောဟုတ်တာတွေရောအကုန်ရောပြီးတော့ကျွန်တော်ရောင်းမယ်ဆိုရင်လည်း customer ရဲ့ customer ရဲ့ပြဿနာကိုဖြေရှင်းရမရောက်တယ်လို့ customer ကိုကူညီရလည်းမရောက်ပါဘူးအဲ့တော့ကျွန်တော်တို့ဘာလို့ဆီချင်လဲဆိုတော့စီပိုင်းလုပ်ငန်းရှင်တွေထဲမှာမိမိရဲ့ဝန်ထမ်းတွေထဲမှာ sales ဝန်ထမ်းတွေပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ problem solving လို့ခေါ်တဲ့ mindset လေးကိုကျွန်တော်ထည့်ပေးစေချင်ပါတယ်အဲ့တော့ဒီချိန်ထဲမှာပဲမိတ်ဆွေက sales နဲ့ပတ်သက်ပြီးတော့ပို့ပြီးတော့မှတင်ယူခြင်းနဲ့ဒီချိန်ထဲမှာပဲမိမိရဲ့ team ကိုလည်းပြန်လည်မျှဝေခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ကတော့ကျွန်တော်ရဲ့ rise up business မှာလည်လာလို့ရပါတယ်စိတ်ဝင်စားတဲ့မိတ်ဆွေရှိရဆိုရင်ကျေးဇူးပြုကောင်းပါမှာ sales လို့ရေးခဲ့ပေးပါအဲ့တော့ကျွန်တော်တို့ဒီ၄ခုနဲ့ပတ်သက်ပြီးတော့မှပြန်ပြီးတော့နှိမ့်ချုပ်မယ်ဆိုလို့ရှိရင်တွန်းဟိုညင်ညင်လေးထိုင်နေရမျိုးလည်းလုံးလုံးမရတော့တွန်းပြီးတော့လည်းရောင်းဖို့မလိုပါဘူး customer ကိုလည်းဇွတ်တွေအတင်းတွေပြောနေစရာလည်းမလိုပါဘူး problem solving လုပ်ရင်းနဲ့မိမိရဲ့ sales မိမိရဲ့ business မှာရှိတဲ့ sales ရောင်းအားတွေများစွာတက်နိုင်ပါတက်လာပါစေလို့ကျွန်တော်ကတော့စုမကောင်တောင်းရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်အောင်မြင်ပျော်ရွှင်တဲ့နေ့ရက်လေးများစွာပိုင်ဆိုင်နိုင်ပါစေလို့စုမကောင်တောင်းရင်လည်းဘာတွေပဲဖြစ်ဖြစ်ရောင်းရင်းနဲ့နော်ဘာတွေပဲဖြစ်ဖြစ်အမြဲတမ်းပြုံထားပေးပါအားလုံးကိုနဲ့ပါဗျ Bye for now